အားလုံးပဲမင်္ဂလာပါခင်ဗျာ AG Audio Book Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့လည်းပြည့်စုံကြပါစေလို့နှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာဗိုလ်ချုပ်မှုကြီးတန်းရွှေဤမိသားစုတွားလေသူဗိုလ်ချုပ်ကြီးစောမောင်ကသူ့ကိုယ်သူကြံခဲ့သည့်စစ်သားဝါကြံစစ်သားဟူ၍သူဤကဘာကျော်မာရသွန်ဘိန်ခွန်းခြေကြီး၌ထဲ့သွင်းပြောဆိုခဲ့ပူသည်စစ်ထောက်လိုင်းများဦးစီး၍စစ်ထောက်လိုင်း၏၁၂ဤတောင်ရင်စာပေဝိုင်းဟူ၍အမိတက်ထားသောစာပေတိုင်းမှထုတ်ဝေသောမြခင်းသည့်မဂဇင်းရှေ့ဆုံးစာမျက်နှာ၌မူရီတာခေါင်းစဉ်တက်၍များစွာသောခတ်သိမ်းသောသူပေါင်းတို့သည်တာတကွဲမယားတကွဲမိတကွဲဖတကွဲဖြစ်ကြရကုန်၏ထိုသူတို့၏ဆင်းရဲဒုက္ခကိုငါငြိမ်းပါအံ့ထိုသူတို့၏မျက်ရည်ကိုငါတုပ်ပေးပါအံ့ငါ၏လက်ရာလက်ဖြင့်ဆန်စပါးရိတ်ခါကိုပေးအံ့ငါဤလက်ဝဲလက်ဖြင့်ဝစ်စားတစားကိုပေးအံ့အမိသည်ကားငယ်ကိုရင်ဝင်၌နှစ်သိမ့်စီတကဲ့သို့ငါသည်လည်းတိုင်းသူပြည်သားတို့ကိုနှစ်သိမ့်စီတကဲ့သို့ငါသည်လည်းတိုင်းသူပြည်သားတို့ကိုနှစ်သိမ့်စီအံ့ကျန်စစ်တာခရစ်နှစ်1084ခုနှစ်1122ခုနှစ်ဟူ၍ပေါ်ပြကမင်းယူပုံစော်လုပ်ပေးခဲ့ကြသည်နောက်ဆုံးတွင်ဗိုလ်ချုပ်မှုကြီးစောမောင်သည်ရင်ရင်ကလေးမင်းယူးယူးကအထုတ်ခံလိုက်ရလေတော့သည်ဗိုလ်ချုပ်မှုကြီးစောမောင်အားဖယ်ရှား၍အာနာလွှဲယူလိုက်သည့်ဗိုလ်ချုပ်မှုကြီးတန်းရွှေကိုလည်းသူကိုးကွယ်နေသောဘိုးတော်တို့ကညောင်ရမ်းမင်းဆက်ခရစ်နှစ်1600 1952ခုနှစ်မှတာလွန်မင်းတရားကြီးကထွေခရစ်နှစ်1629ခု1648ဝင်စားခဲ့သူဟူ၍ပြောဆိုရမှာနောက်ပိုင်းတွင်သူကိုယ်တိုင်အပါဝင်တအိမ်သားလုံးကယုံကြည်သွားကြတော့သည်သူစနီးဒေါ်ကြံကြိုင်ကလည်း2000ခုနှစ်ကမှစတင်ပြီသူကိုမဲတော်ကြီးဟုခေါ်စေပြီးသူသမီးများကိုလည်းတမီးတော်ဟုခေါ်ကြရန်သူတို့မိသားစုနှင့်နှိမ့်ဆက်သောစစ်ဘက်ရက်ဖက်ရာရှိကြီးများကိုနှုတ်မိတ်ဖြင့်ညွှန်ကြားခဲ့ကြောင်းသိရှိရသည်ဗိုလ်ချုပ်မှုကြီးတန်းရွှေသည်1969ခုနှစ်ဇန်နဝါရီလ၌ကင်ပီနယ်ရှိအမှတ်89ချေမြန်တက်မသို့ဗိုလ်မှူးရာတို့ဖြင့်ပြောင်းရွှေ့တာဝန်ထမ်းဆောင်ရင်းအေရီမြဝကျွန်းပေါ်ဒေသပဲခူးရိုးမှကင်ပီနယ်နှင့်မွန်ပီနယ်များသို့လှည့်လည်သွားလာခဲ့ရသည်ဤသို့လှည့်လည်ရင်းကင်ပီနယ်ဖအံမြို့ကုန်းကလေးရက်၌အတော်များနှင့်နေထိုင်သောဒေါ်ကြံကြိုင်နှင့်တွေ့ဆုံရင်းဤကချစ်ကျွမ်းဝင်လက်ထပ်ခဲ့ကြသည်ဟုသိရသည်ဒေါ်ကြံကြိုင်ဤကင်းပြည်နယ်မြိုင်ကလေးအနီးရှိထီလုံချမ်း၌အဖတရုတ်လူမျိုးဥကျူတင်နှင့်မိခင်ပို့သူဒေါ်ဖွားမီတို့မှဖွားမြင်ခဲ့သည်ထို့သောကော့ခရိတ်မျိုး၌ကြီးပြင်းခဲ့သည်ဟုလည်းဆိုကြသည်ငွေချင်းကိုဦးအနက်ပြင်စမမြောက်သမီးဖြစ်သည်ဒေါ်ကြကြဤငွေချင်းအကုန်နှင့်ညီအမနှစ်ဦးမှဥမသိန်းဦးအောင်တန်းဒေါ်မြမေဒေါ်မအောင်တို့ဖြစ်ကြသည်သူဖခင်ဦးကျူတင်သည်အိမ်တော်28သူဖြစ်ပြီးပထမဇနီးမှာဒေါ်နန်းဝန်းဖြစ်သည်ပထမဇနီးနှင့်သားဦးစိန်ကီးမန္တလေးနှလုံးခွဲစိတ်ကုဆရာဝန်ဒေါက်တာခွန်စိုးမိုး၏ဖခင်နှင့်ဦးစောဆန်ရွှေတမဝါယမမင်းကြီးဟောင်းတို့ထွန်းကားခဲ့ကြသည်ဒုတိယဇနီးဒေါ်ဖွားမေနှင့်သားသမီးကိုဦးထွန်းကားခဲ့သည်ဦးတန်းရွှေနှင့်အိမ်တော်မကြခင်ကဒေါ်ကြံကြိုင်သည်မော်လမြိုင်မြို့၌ပညာသင်ကြားနေဆဲဖြစ်သည်ဒေါ်ကြံကြိုင်၏အမိအရင်းမှာမတ်ကြံဖြစ်သည်နောက်တွင်အများစုကဒေါ်မကြိုင်ဟုခေါ်တွင်ရမှဒေါ်ကြံကြိုင်ဖြစ်လာခြင်းဖြစ်သည်ဦးမူကလေးတန်းရွှေနှင့်ဒေါ်ကြံကြိုင်အကျဉ်လမရဖြစ်ပြီးနောက်သားသုံးဦးနှင့်သမီး၅ဦးနိုင်ဆန်းရွှေထွန်းနိုင်ရွှေမတ်ဒေဝါရွှေမတ်ခင်ပြုံးရွှေမတ်ကြည်ကြည်ရွှေတန်းစော်ရွှေမအေးအေးသစ်ရွှေမတန်နာရွှေထွန်းကားခဲ့သည်သားနိုင်ဆန်းရွှေဇနီးမှာဒေါက်တာခင်ဝင်းစိန်ဖြစ်ပြီးထွန်းနိုင်ရွှေဤဇနီးမှာတန်နာခင်ဖြစ်သည်သမီးကြည်ကြည်ရွှေဤခင်မုံးမှာစေရက်အရာရှိဒေါက်တာနေစိုးမောင်ဖြစ်သည်သမီးငယ်ခင်ပြုံးရွှေဤခင်မုံးမှာဘုံမူကြီးတိန်နိုင်လေဒက်ဖြစ်သည်၎င်းသည်မကြမီပါပင်တက်တွင်းအပြောင်းလဲ၌ဘုံမူကျုပ်အဆင့်ထိတိုးမြင့်ခံရကာငါလုံးလေးတဲ့စကမ်းမှုဖြစ်
တာဝန်ပေးရခြင်းကိုခံခဲ့ရသည်အငယ်ဆုံးသမီးတွေတန်နာရွှေခင်မမပုံမှုစော်ဖြိုးဝင်းဖြစ်သည်ရင်းတို့၏မင်္ဂလာဆောင်ကိုရိုက်ကူးထားသောစိန်စီသောညဗီဒီယိုခွေဖြင့်အွန်လိုင်းတွင်ပြန့်နှံ့ခဲ့သည်သမီးကြည်ကြည်ရွှေနှင့်ဒေါက်တာနေဆိုးမောင်နောင်တွင်ဒုတိယဗိုလ်မှူးကြီးပြည်သူ့ကျန်းမာရေးတက္ကသိုလ်ကတိကတို့မှတာနေရွှေသွေးအောင်ကိုဖွားမြင်သည်ဘာသူလားပြင်း၌ဖွားမြင်၍ဖိုးလားပြေးဟုလည်းခေါ်ထားပြီးဗိုလ်ချုပ်မှူးကြီးတန်းရွှေ၏အချစ်ဆုံးမျိုးတော်ကလေးဖြစ်သည်၎င်းသည်ဗိုလ်ချုပ်မှူးကြီးတန်းရွှေ၏ဖခင်ဝင်စားသူဟု၍မိသားစုကယုံကြည်ခဲ့ကြသည်ထို့နောက်ကြည်ကြည်ရွှေသည်အိမ်တော်၏အစမပြေမှုကြောင့်ဒေါက်တာနေဆိုးမောင်နှင့်တရားဝင်ကွာရှင်းပြတ်ဆဲလိုက်သည်ဗိုလ်ချုပ်မှူးကြီးတန်းရွှေ၏မိသားစုသည်စီးပွားရေးလုပ်ငန်းကြီးများ၌တင်တင်ပေါ်ပေါ်လောက်ကန်ဒီကိုမတွေ့ရတော့လဲနှစ်စဉ်တက်ဆိုင်ရာဝန်ကြီးဌာနအတိမှကရုံဝင်များပကန်းလေးချောင်းပါဝင်ကြောင်းမြတ်အသင်းဥက္ကရာထူးကော်မတီပိုင်ရှင်ခရိုနီဦးတေစားနှင့်မကြာခင်လွတ်မြောက်လာသောဥမောင်ဝိတ်တို့ဤစီးပွားရေးလုပ်ငန်းများ၌အစုရှယ်ယာထည့်ဝင်ထားကြောင်းလဲသိရှိရသည်ဒေါ်ကျန်ညာသည်ဗမှုတန်းရွှေနှင့်လက်ထပ်ပြီးနောက်အောက်ခြေသိမ်းအိမ်မှုကိစ္စများသမဂခင်မုန်းပြုသည်ဤအနာဂတ်တလန်းအတွက်အကြံဉာဏ်ရလိုရာကြောင်းနောက်ွယ်၌တကြွန်းနားလေသည့်ဘေးရင်လက္ခဏာဆရာများကိုချင်းကပ်ပြီးခင်မိုးဇာတာကိုတွက်ချက်စစ်စစ်လေးရှိသည်ဟုလည်းသိရှိရသည်အေယာရီဂျာနယ်အတွဲ၁အမှတ်၅2014ခုနှစ်ဖေဖော်ဝါရီ2ရက်ထုတ်၌အောင်စော်ရေးသားခဲ့သောအာနာရှင်များနှင့်မြမတက်မတော်အပိုင်းငါဆောင်းမ၌ဒေါ်ကျန်ကျိုင်းသည်1980ပြည့်နှစ်ဝင်းကျင်လောက်တွင်အခြားအရာရှိကတော်များနှင့်အတူနာမည်ကျော်ဝေရပညာရှင်ဥညံဇော်စီတို့တွားရောက်ဘေးရင်တွက်ခဲ့ရာသူခင်မွန်းသည်တနေ့ကျလင်မြန်မာနိုင်ငံ၏အကြီးအကဲဖြစ်လာလိမ့်မည်ဟုဟောဟင်းထုတ်ခဲ့ရာပထမပိုင်း၌ဒေါ်မကျိုင်သည်မယုံကြည်ခဲ့ဟုဆိုသည်ထို့အပြင်မလိုသူများတည်သွားလင်ခင်မွန်းဖြစ်သူအလုပ်ပြုတ်သွားမည်ကိုလည်းစိုးရင်ခဲ့ကြောင်းထို့ကြောင့်ရင်းချောင်းကိုမိသူကိုမှမပြောခဲ့ကြောင်းရေးသားဟောပြထားသည်ထို့နောက်အခြားဘေးရင်ဆရာများကလည်းယခင်ဘေးရင်ဆရာများဟောခဲ့သည့်အတိုင်းထက်တူထက်မြထက်မှန်ဟောကြားခဲ့ရာဒေါ်ကျန်ကျိုင်သည်ယုံရအခက်မယုံရအခက်ဇဝေဇဝါဖြစ်လာခဲ့သည်ဦးတန်းရွှေ၏ဖေတူအမေခွဲအမကြီးဖြစ်သူဒေါ်ကြီးခင်ကလည်းစကားဆက်မိ၍မောင်တန်းရွှေကမွေးကလေးကထူးခြားသူပါ၏အချင်းစလွယ်အတိုင်းမွေးခဲ့သလိုသူ့ကိုမှလည်းမဲစလွယ်ပါတယ်ဟုဆိုခဲ့သည်မြမရုပ်ရာအစင်အလာမက်စလွယ်ပါသူများနှင့်အချင်းစလွယ်သွိုင်းမွေးဖွားလာသူများသည်ဖုံးရှင်ကန်ရှင်ပါရမီဒူးများဖြစ်ပြီးတနေ့တွင်အကြီးအကဲဖြစ်သည့်ပုပ်ပါနမိတ်ဟူ၍ယုံကြည်ခဲ့ကြသည်မိတို့ပင်ဆိုစီအမှန်တကယ်ပင်တနေ့သောအခါ၌သူသည်တက်မတော်ကောက်ဝေးဦးစုချုပ်နှင့်နဝဒအဖွဲ့၏ဥက္ကရာကြီးဖြစ်လာခဲ့သည်အာနာရှင်ဘွား၏အစမြန်မာနိုင်ငံတွင်1962ခုနှစ်မတ်လ12ရက်နေ့မှစ၍2012ခုနှစ်မတ်လအထိစစ်အာဏာရှင်3ဦးရာစုဝတ်မြအုပ်ချုပ်မင်းမှုခဲ့ရာဗိုလ်ချုပ်ကြီးနေဝင်1962ခုနှစ်1988ခုဗိုလ်ချုပ်ကြီးစောမောင်1988ခု1992ခုနှစ်နောက်ဆုံးအာဏာရှင်ကြီးမှာဗိုလ်ချုပ်မှုကြီးတန်းရွှေပင်ဖြစ်သည်သူတို့သုံးဦးနဲ့ဗိုလ်ချုပ်မှုကြီးတန်းရွှေသည်1992ခုနှစ်အာဏာမရခင်အထိလူတီများထင်ရှားခဲ့သူမဟုတ်ချေသို့သောသူသည်ဆရာဆရာများထက်တပည့်လဝက်ဆောင်ထက်သည်ဆိုသလိုဆရာသမားတို့၏စံချိန်ကိုချိုးကာအကျွမ်းမဲ့အာဏာရှင်အဖြစ်1992ခုနှစ်မှ2010အထိ18နှစ်တိုင်တိုင်အုပ်ချုပ်စိုးမိုးနိုင်ခဲ့သည်မြန်မာနိုင်ငံတွင်သူတို့သုံးဦးမင်းမှုအုပ်ချုပ်သွားခဲ့မှုကြောင့်အရှိတောင်အာရှတွင်တယန်ဇာတာအကျွဲဆုံးလူသားချင်းမြင့်ဖွံ့ဖြိုးဆုံးနှင့်အာရှတွင်ဖွံ့ဖြိုးတိုးတက်မှုအတွက်အလားအလာအရှိဆုံးနိုင်ငံတစ်နိုင်ငံအဖြစ်စုတည်၍စီးပွားရေးပညာရေးကျန်းမာရေးယဉ်ကျေးမှုနယ်ပယ်အရရက်တွင်ချွတ်ချုံကျသွားသောကြာရှုံးနိုင်ငံ Fail Country အဖြစ်တက်ဆင်းသွားခဲ့ရပါသည်ယခုချိန်ဒီဗိုလ်ချုပ်မှုကြီးဟောင်းတန်းရွှေသည်နောက်ကွယ်မှနိုင်ငံတော်အာဏာအရရက်ကိုချုပ်ကင်ထားနိုင်သောတူဒီသောတက်ရှိထင်ရှားရှိသည့်အာဏာရှင်ကြီးပြီဖြစ်သည်စင်စစ်ဗိုလ်ချုပ်မှုကြီးတန်းရွှေသည်အောက်ခြေမှအစစ်စစ်ထိပ်ပိုင်းသို့ရောက်လာသော
ဘွားရင်စစ်သားကြီးတဦးမြတာဖြစ်သည်1980ပြည့်နှစ်များတွင်မဆလာပါတီဘိုးကော်မတီတဦးအဖြစ်တာဝန်ယူခဲ့ရုံမှလွှဲ၍မယ်မယ်ရရနိုင်ငံရေးအတွေ့အကြုံမရှိလာပေဝထုအောင်ဆန်းဘုံနေဝင်းတို့ကဲ့သို့နိုင်ငံရေးအစဉ်အလာရှိသူလည်းမဟုတ်ချေထို့ကြောင့်နိုင်ငံတော်တည်ဆောက်ရေးလုပ်ငန်းတွင်သူသည်စစ်ရေးအမြင်စစ်ရေးရည်တည်မှုစစ်အာဏာတည်မြဲမှုကိုသာရှေ့ရှု၍အယားအယာစစ်ရေးအမြင်ဖြင့်သာရှုမြင်သုံးသပ်ဆောင်ရွက်ခဲ့သည်သူသည်စစ်ရေးအင်အားကိုသာအားပြုခဲ့သည်ဟုဆိုနိုင်ပေသည်သူသည်အာဏာရရှိလာသည့်နှစ်တစ်ပိုင်းနှင့်စစ်တပ်ဖွံ့ဖြိုးကြီးပွားရေးကိုဦးစားပေးဆောင်ရွက်ခဲ့သည်ပြည်သူလူထု၏လိုလားထောက်ခံမှုထက်စစ်တပ်၏ထောက်ခံမှုရရှိရေးကိုသာအဓိကဟုခံယူထားသည်စစ်တပ်ထောက်ခံမှုခိုင်မာမှသူ့အာဏာကလထိုင်မြဲမီဟု၍လည်းလက်ခံထားသူဖြစ်သည်နှစ်ပေါင်း20ကျော်သူ၏အာဏာရှင်အုပ်စိုးမှုကဤသို့သောစစ်တပ်ထောက်ခံမှုကြောတောင်းနောက်ခံကိုသူပိုင်ပိုင်နိုင်နိုင်ရယူနိုင်ခဲ့ကြောင်းနှွန်းဆိုပြလျက်ရှိသည်ဘုဂျုံမကြီးတန်းချွေသည်ရခိုင်ကာဝေးဦးသီးချုပ်များအသက်60ပြည့်လင်မယူမနေရတပ်ပြည့်ပင်စင်အငိမ့်စားယူခဲ့ရမည့်အစဉ်အလာစည်းကမ်းကိုလည်းချိုးဖောက်၍အသက်88နှစ်အချိန်ထိတက်မတော်ကောင်းဝေးဦးသချုပ်ရာတို့ကိုစုပ်ကင်ထားခဲ့သည်ယူရချက်မှာစစ်တပ်ကိုဆက်လက်ထိန်းချုပ်နိုင်ရန်ဖြစ်သည်သူယုံကြည်စိတ်ချထားသူအနေငယ်မှလွှဲ၍ဂျန်စီနီယာစစ်အရာရှိကြီးများအားလုံးကိုအငိမ့်စားယူစေ၍စစ်တပ်မှထွက်ခိုင်းခဲ့သည်တရကအပြင်ခက်ရင်ရင်စစ်တိုင်းမှုကြီးများဖြစ်ကြသောနမခတိုင်းမှုဗိုလ်ချုပ်ထွန်းကြည်နမခတိုင်းမှုဗိုလ်ချုပ်ကျော်ပါနှင့်နမခတိုင်းမှုဗိုလ်ချုပ်အေးတောင်းတို့သည်စေယုံချုပ်မှဗိုလ်ချုပ်ကြီးများကိုတိတ်ကြီးမဆိုင်ဘဲရင်းတို့လှုပ်ချင်ရာကိုဆွတ်လုတ်တက်သူများအဖြစ်နာမည်ကြီးပေသည်ဗိုလ်ချုပ်ထွန်းကြည်1938ခုနှစ်မေလ1ရက်နေ့တွင်မုံရမြို့နယ်ဖွားမြင်ခဲ့ပြီး1954ခုနှစ်မေမျိုးစစ်တပ်ကတို့တို့တက်ရောက်ခဲ့သူလည်းဖြစ်သည်1959ခုနှစ်တွင်ပြန်နှံဝင်ရရှိဒုတိယဗိုလ်ဖြစ်ခန့်အပ်ခံရပြီးနောက်အမတ်တ1တွင်တက်ဆုမှု1964ခုနှစ်တွင်ဘာဒူးမျိုးရှိတာခိုင်ရေးတင်နှန်းကြောင်းတာခိုင်ရနိုင်မိပြရရှိ1969ခုနှစ်တွင်အမတ်တ3တက်ခွဲမှု1980ခုနှစ်တွင်ခလာရ26ခွဲမှုဗိုလ်မှု1982ခုနှစ်တွင်နာမခတွင်စီဦးစီးမှုဒုတိယတန်း1986မပါခတွင်စီဦးစီးပထမတန်းတိုင်းစီယုံရေးကော်မတီဝင်1982ခုနှစ်တွင်တမခ88၌တက်မှာမူတက်မလို့စီယုံရေးကော်မတီဥက္ကဋ္ဌနှင့်1988မတိုင်မီအနောက်မြောက်တိုင်းစစ်ထနာချုပ်နာမခတိုင်းမှုအဖြစ်ထမ်းရွက်ခဲ့သူလည်းဖြစ်သည်ဗိုလ်ချုပ်ကျော်ပသည်1932ခုနှစ်ဇွန်လ9ရက်နေ့တွင်ရိုင်ကော်မြို့၌ဖွားမြင်ခဲ့ပြီးမော်ချီမိုင်းနှင့်ရိုင်ကော်မြို့၌ပြညာသင်ကြားခဲ့သည်1950အထမတန်းတင်ညာတင်ကြနေစဉ်စသရတက်ဖွဲ့သို့ဝင်ရောက်စုမှုကံခဲ့ပြီး1953-54တို့တွင်နဂနိုင်းဘေးနောင်စစ်စင်ကြီးတို့၌ပါဝင်ဆင်နွှဲခဲ့သည်1959ခုနှစ်တွင်တမ်းမြစ်ကျောင်းထွက်ဆောင်မွေးပွဲကိုပြင်ပမှဖြေဆူအောင်မြင်ပြီးနောက်ဘိုလောင်းတင်တန်းအပတ်စဉ်21သို့တက်ရောက်ခဲ့သည်ယင်းနောက်ပြန်နှံဝင်ရရှိဒုတိယဗိုလ်အဖြစ်ခလာရနှစ်တွင်တာဝန်ချထားခြင်းခံရသည်ခလာနှစ်တွင်စုမှုခွဲမှုနှင့်တရေးတက်ထောက်တို့တွင်ထမ်းရွက်ခဲ့ရာ1965ခုနှစ်ဇန်နဝါရီလ1ရက်နေ့တွင်ဗိုလ်ကြီးအဆင့်သို့တိုးမြင့်ခြင်းခံခဲ့ရသည်1965ခုဩဂုတ်လမှ1982ခုနှစ်ဇွန်လအထိစစ်တပ်တို့တွင်ဗိုလ်လောင်းတက်စုမှုတက်ခွဲမှုလေ့ကျင့်ရေးတရေးတာဝန်များနှင့်ခလာရစနစ်တွင်1982ခုနှစ်ဇွန်လမှ1984ခုနှစ်ဇန်နဝါရီလအထိတက်ခွဲမှုဗိုလ်မှုအဆင့်ဖြင့်တာဝန်များထမ်းဆောင်ခဲ့သည်1986မှ1988ခုနှစ်တည်စေဦးစီးတက်တို့တွင်နိပြဆရာနှင့်လက်ထောက်ကျောင်းဦးကြီးဒုရယဗိုလ်မှူးကြီး1988မှ1989တည်ခလာ38တွင်တယင်းဟွန်းရပါခနှင့်ကဆရတ်တတွင်စေဦးစီးမှုပထမတန်း1989မှ1980ထိတမခလေးလေးတွင်နေပြူပါမူ1980မှ1998ထိတမခ66တွင်နေယူပါမှု1981ခုနှစ်မှ1984အထိတမခ99တွင်ဒုတက်မမှုနှင့်1984မှ1989အထိတမခ33တက်မမှု1989တွင်ရောက်ပိုင်းတိုင်းစစ်ဌာနချုပ်၌တိုင်းမှုတာဝန်ကိုတ
ထမ်းဆောင်ခဲ့သူလည်းဖြစ်သည်ဘူဂျိုအေးတောင်သည်1930မတ်လ13ရက်နေ့တွင်တောင်သာမြို့ကြောက်ချောရွာ၌ဖွားမြင်ခဲ့ပြီး1943တွင်အထမတန်းအောင်တီအထိပညာသင်ကြားခဲ့ရသည်1948ခုနှစ်မတ်လ13ရက်နေ့တွင်တက်မတော်သို့တက်သားအဖြစ်စတင်ဝင်ရောက်ခဲ့သည်တနက3တွင်တက်သားဆင့်မှတက်ချက်ကြီးအဆင့်ထိထမ်းရွက်ခဲ့သည်1954တွင်ဘူလုံးတင်တန်းတက်ခွင့်ရရှိပြီးတနက5တွင်တက်စုမှုထောင်လိုင်းရေးမှုတထောက်ဘုံကြီးဒုတက်ခွဲမှုစသည့်တောင်းဝန်များကိုထမ်းဆောင်ခဲ့ရသည်1959ဇူလိုင်လ29တွင်ဘူကြီးအဆင့်တိုးမြင့်ခံရပြီးနောက်ခါလာရ49တွင်အုပ်ချုပ်မှုတက်ခွဲမှုတရေးတထောက်တောင်းဝန်များကိုထမ်းဆောင်ခဲ့သည်ပြုတ်ဖြူပိတ်ဆို့ရေးတွင်ပါဝင်တိုက်ခိုက်ခဲ့သည်တနက3တွင်19681980အထိထမ်းရွက်၍1990စက်တင်ဘာလ9ရက်တွင်ခမရတရားခွန်တို့ဗိုလ်မှူးအဆင့်ဖြင့်ခွဲမှုတာဝန်များကိုပြောင်းရွှေ့ထမ်းဆောင်ခဲ့ရသည်စစ်စင်ရေးတွင်ဘကပဗိုလ်ချုပ်ဖေအားအသေးရရှိခဲ့သည်1990ခုနှစ်နိုဝင်ဘာလ22တွင်တမခွန်ခွန်ညှိနှိုင်းကူကယ်ရေးမှူး1993ခုနှစ်ဧပြီလခမရတရားရှိတရေးမှုဖြစ်ဆောင်ရွက်၍1995ခုဇန်နဝါရီ14တွင်ဒုတိယဗိုလ်မှူးကြီးအဆင့်သို့တိုးမြင့်ခြင်းခံရသည်ရမခတွင်စူးစီးမှုပထမတန်းနာတခတွင်ယာယီဒုတိုင်းမှုနှင့်စစ်ဖြူပါမှုတတိယကြိမ်ပါတီညီလာခံကိုယ်စားလှယ်ဖြင့်တမခရှစ်ရှစ်မှရွေးချယ်ခြင်းခံရသည်ရမခတွင်ဒုတိုင်းမှုအလဲပိုင်းတိုင်းစစ်တော်နာချုပ်တွင်တိုင်းမှုဖြစ်လဲထမ်းရွက်ခဲ့သူဖြစ်သည်သူတို့သုံးသည်ထိုအချိန်မှာပင်နာမည်ကြီးခဲ့သူများဖြစ်ပြီးလေးလဘက်အစီအွေတစ်ခု၌ရိုးရိုးရိုးတော့မလုံနဲ့တို့သုံးယောက်ပေါင်းလိုက်ရင်မနိုင်ငံကိုနှစ်ပိုင်းခွဲပြလို့ရတယ်ဟူ၍ပင်စစ်ရုံးချုပ်ကိုပင်ခက်ပြောင်ပြောင်ချင်းချောက်ရဲသူများဖြစ်သည်ဒီလိုစစ်တိုင်းမှုတွေရှိနေသည်၍ဗိုလ်ချုပ်မှုကြီးတန်းချွေသည်တက်မတော်တစ်ခုလုံးကိုသူ့ချေသူ့လက်ထင်းစလို့ချုပ်ကန်၍မရနိုင်ကြောင်းကြိုတင်သဘောပေါက်ခဲ့သူဖြစ်သည်ထို့နောက်သူဒီဗိုလ်ချုပ်မှုကြီးစောမောင်ကျမ်းမာရေးအချင်းကြီးစိုးလာသည့်အချိန်မှစ၍ခတ်ထောင်ထောင်ဗိုလ်ချုပ်များကိုတက်မဲ့ဗိုလ်ချုပ်ဖြစ်လာအောင်စနစ်တကျစတင်လှုပ်ဆောင်လာခဲ့တော်သည်1992ခုနှစ်မတ်လ5ရက်နေ့တွင်စေချုပ်ဗိုလ်ချုပ်မြင့်အောင်ကိုလေယာစိုက်ပျိုးရေးဝန်ကြီးအနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုဗိုလ်ချုပ်မြတ်တင်းကိုဓမ္မဝိုင်မဝန်ကြီးအဖြစ်ပြောင်းလဲခံထားလိုက်သည်စေချုပ်ဗိုလ်ချုပ်မြင့်အောင်နှင့်နောက်ပခတိုင်းမှုဗိုလ်ချုပ်မြတ်တင်းတို့သည်လည်းခေတူများမဟုတ်ချေဗိုလ်ချုပ်မြင့်အောင်သည်88ဒီမိုကရေစီရေရော်ဝန်တွင်နတ်တခတိုင်းမှုဖြစ်နှင့် ARD တိုင်းပသိမ်မြို့၌တာဝန်ထမ်းဆောင်နေတွင်တပြည်လုံးဒီမိုကရေစီရရင်တော့ငါတိုင်းမှာတော့မမြှော်လင့်နဲ့ငါတသက်ဘယ်တော့မှမပေးဘူး၍ခတင်းတင်းကြေညာခဲ့သူဖြစ်သည်ဗိုလ်ချုပ်မြင့်အောင်သည်1932ခုနှစ်ဖေဖော်ဝါရီလ10ရက်နေ့တွင် ARD တိုင်းအတိုင်းချောင်းမြို့တွင်ဖွားမြင်ခဲ့သည်1932ခုနှစ်မှစ၍1948ခုနှစ်အထိအတိုင်းကြောင်းမျိုးတွင်အထက်တန်းအထိပညာသင်ကြား၍1950ခုနှစ်တွင်တက်မတော်သို့ဝင်ရောက်ခဲ့သည်1959ခုနှစ်တွင်ဘူတင်နှင့်အပတ်စဉ်18သို့တက်ရောက်ပြီးတနက်ကိုင်းတက်ရင်းတနက်က5တွင်ဒုတိယဘူအဖြစ်စတင်ထမ်းရဆောင်ရသည်တာရီမျိုးနယ်မှတာယာဝရီမျိုးနယ်မှနတ်လင်းမျိုးတို့လျှောက်ရှိစစ်စည်များတွင်၎င်းဂျုံမျိုးကြောင်းကိုအိမ်မဲနယ်မြေတွင်စစ်စေးများတွင်၎င်းပါဝင်ခဲ့သည်ထို့နောက်တနက9တွင်တခွဲမှုအဖြစ်ရှမ်းပြည်မြောက်ပိုင်း၌ပြုလုပ်ခဲ့သောစစ်တကုံစစ်စေးတွင်လည်းပါဝင်သည်1965တွင်တာဝေးဦးစီးချုပ်ကြီးစစ်စေးဌာန၌ဦးစီးမှုတတိယထံအဖြစ်ထမ်းရွက်၍1980ခုနှစ်တခွဲမှုအဖြစ်တနက9သို့ပြောင်းရွှေ့ခဲ့ရသည်၎င်းမှတစ်စေးရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယထံစစ်စေးအဖြစ်ထမ်းရွက်ခဲ့ရသည်1984ခုနှစ်တွင်ခါလာရ63တရင်မှုအဖြစ်ထမ်းရွက်၍မိုးမိတ်မပိန်းမန်တုံနယ်မြေတွင်ပြုလုပ်ခဲ့သောအောင်ကျော်မိုးစစ်စင်ရေးတွင်ပါဝင်၍1988ခုနှစ်စီဦးစီးမှုပထမတန်းဖြင့်ရပခသို့ပြောင်းရွှေ့ပြီး1988ခုနှစ်တွင်ရပခ၌စစ်ဗျူဟာမှုအဆင့်သို့တိုးမြင့်ခြင်းကိုခံခဲ့ရသည်ယင်းနောက်လေးမှန်အောင်စစ်စင်ရေးတွင်ပါဝင်ခဲ့သည်1989ခုနှစ်တွင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရပခ၌ပင်ဒုတိယတိုင်းမှုအဆင့်တိုးမြင့်ခံရပြီးလေးမှန်အောင်စစ်စင်ရေးအားကိုးကဲခဲ့သည်ထို့နောက်အနောက်တောင်ပိုင်းစစ်ဌာနချုပ်
နာတကတိုင်းမှုဖြင့်ထမ်းရွက်၍စီရေးချုပ်ဖြင့်ခန့်အပ်ခြင်းကိုခံခဲ့ရသည်ဗိုလ်ချုပ်မြတ်တင်သည်1932ခုနှစ်ဒီဇင်ဘာလ31ရက်တွင်ဖွားမြင်၍တရမာဒန်အထိပညာသင်ကြားခဲ့ရသူလည်းဖြစ်သည်1946ခုနှစ်တွင်တမတော်သို့ဝင်၍တာနာကနှစ်တွင်တာဝန်ထမ်းဆောင်ခဲ့သည်1953ဇူလိုင်လတွင်ဗိုလ်ချုပ်တင်ဗိုလ်တင်နှင်းဆင်းပြီး1954ခုနှစ်ဩဂုတ်လအထိခလာရ9တွင်၎င်း1954ခုဩဂုတ်လမှ1955ဖေဖော်ဝါရီလအထိခလာရ15တွင်၎င်း1955ဖေဖော်ဝါရီလမှ1960ဇူလိုင်လအထိတိုင်းလေ့ကျင့်ရေးနှင့်ဖြစ်တင်းရေးတွင်၎င်း1960ဇူလိုင်လတွင်ခမရ106တို့၎င်းအတီးတီးပြောင်းရွှေ့တောင်းဝင်ထမ်းဆောင်၍တခွဲရာရှိမော်တော်ယာဉ်မှုတခွဲမှုတရေးဘူကြီးအဖြစ်ထမ်းဆောင်ခဲ့ရသည်1962ခုနှစ်မှာ1963ခုနှစ်အထိခမရ106 1963ခုအပြီမှ1966ဇူလိုင်လအထိခလာရ49 1966ဇူလိုင်လမှ1969ဇူလိုင်လအထိတမ00 1980နိုဝင်ဘာလမှ1982ခုနှစ်စက်တင်ဘာလအထိခမရ101 1982စက်တင်ဘာမှ1985ဖေဖော်ဝါရီလအထိရတခ1985မက်လာမဩဂုတ်လအထိကံဝေးဥစည်းရုံးကြီးစစ်စီဌာန၌1985စက်တင်ဘာလမှ1984မက်လာအထိရတခ1989ဧပြီမှ1983ဩဂုတ်အထိတမဌာနချုပ်တမ44 1983မှ1946အထိနပကတွင်တရေးတခွဲမှုနေပြူဝါမှုနှိမ့်နိုင်ကုန်ရေးမှုတရင်မှုတက်ထော့စီဦးစီးပထမရန်ဒုတိယတိုင်းမှုတိုင်းစီယုံရေးကော်မတီဝင်တက်မှုတက်မစီယုံရေးကော်မတီဥက္ကဋ္ဌနှင့်နောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမှုနှင့်ရခိုင်ပြည်နယ်ဒေသပါတီကော်မတီဥက္ကဋ္ဌတောင်များကိုထမ်းဆောင်ခဲ့ရသည်တတိယအကြိမ်ပြည်သူ့လွတ်တော်တွင်လည်းရဲမှားပင်မြို့နယ်မှကိုယ်စားလှယ်အဖြစ်ရွေးချယ်ခြင်းကိုလည်းခံခဲ့ရသည်ထို့နောက်၃ယောက်ပေါင်းလောင်းကျော်ဖြစ်သည့်စစ်တိုင်းမှုများဖြစ်သောဗိုလ်ချုပ်ထွန်းကြည်ကိုကုံသွေးဝင်ကြီးဗိုလ်ချုပ်ကျော်ဘကိုဟိုတယ်နှင့်ခီးသွွားလာ၏လုပ်ငန်းဝင်ကြီးဗိုလ်ချုပ်အေးတောင်းကိုအလုပ်သမားဝင်ကြီးဖြစ်1992ခုနှစ်စက်တင်ဘာလ24ရက်နေ့တွင်ခန့်အပ်ကတက်နှင့်အဆက်ဖြတ်လိုက်လေတော့သည်ထို့သောစစ်တိုင်းမှုတာဝန်များမှရုတ်သိမ်း၍တက်နှင့်အဆက်ဖြတ်ထားသော်လည်းဗိုလ်ချုပ်အဆင့်ဖြင့်စစ်ဘက်ဆိုင်ရာယာတို့များကိုဆက်လက်ပေးထားသည့်အပြင်မျိုးမျိုးမြတ်မြတ်လေးဆိုင်ရသည့်ဝန်ကြီးဌာနများကိုပေးပြီးနှစ်သိမ့်လိုက်သည့်အတွက်ခက်ထောင်ထောင်စစ်တိုင်းမှုတစုသည်အစီရစ်၍ဤပတ်အငိုက်မိသွားခဲ့လေတော့သည်ထိုနေ့မှာပင်ကာဝေးဦးသီးချုပ်ရေဒုတိယဗိုလ်ချုပ်ကြီးမောင်မောင်ခင်နှင့်ကာဝေးဦးသီးချုပ်လေဒုတိယဗိုလ်ချုပ်ကြီးတင်ထွန်းတို့ကိုလည်းဒုတိယဝန်ကြီးများအဖြစ်ပြောင်းရွှေ့ခံထားကလေရက်နှင့်ရေတပ်များကိုအဆက်ဖြတ်လိုက်သည်ဒုတိယဗိုလ်ချုပ်ကြီးမောင်မောင်ခင်သည်1929ခုနှစ်နိုဝင်ဘာလ23ရက်နေ့တွင်ဖွားမြင်၍ရန်ကုန်တက္ကသိုလ်ဥစာဒန်းအထိပညာသင်ကြားခဲ့သူလည်းဖြစ်သည်တက္ကသိုလ်တံမတိတက်တွင်ပါဝင်လှုပ်ရှားခဲ့ပူသူလည်းဖြစ်သည်1940ခုနှစ်ဧပြီလတွင်တက်မတော်ရေသို့ပိုလောင်းအဖြစ်ဝင်ရောက်ပြီးအင်္ဂလန်သို့ရေတပ်ပညာသင်ကြားပို့လို့ခြင်းကိုခံခဲ့ရသည်တနန်းစမီနောက်1950ခုနှစ်တွင်စက်တင်ဘာလတွင်ဘူဆင့်ခန့်အပ်ခြင်းခံရသည်ရေတပ်တွင်ဆက်လက်၍ဗိုလ်ကြီးဗိုလ်မှူးရာထူးအဆင့်ဆင့်ဖြင့်ဒုစစ်ရေရင်မှုစစ်ရေရင်မှုစစ်ဦးစီးမှုရေတာဝန်များကိုထမ်းဆောင်ခဲ့သည်ထို့နောက်1958ခုနှစ်တွင်ယူဂိုစလာဗီးယားနိုင်ငံ၌ရေအောက်လက်နက်သင်တန်းတက်ရောက်အောင်မြင်ခဲ့ပြီးနောက်1960ခုနှစ်တွင်အမေရိကန်ပြည်ထောင်စု၌စိတ်ကမ်းကောင်ဝေးသင်တန်းကိုတက်ရောက်ခဲ့သည်1960ခုနှစ်တွင်ရန်ကုန်တက္ကသိုလ်မှဝိဇ္ဇာဘွဲ့ BA ကိုလည်းရရှိခဲ့သည်1963-64တွင်ပြည်ထိုင်နိုင်ငံ၌မာနိုင်ငံဆိုင်ရာပြည်ထိုင်လက်ထောက်စစ်တမ်းမှုအဖြစ်ထမ်းဆောင်ခဲ့သည်1964ခုနှစ်နောက်ပိုင်းတွင်မာနိုင်ငံတို့ပြန်လည်ရောက်ရှိလာပြီးဗိုလ်မှူးကြီးအဆင့်ဖြင့်စစ်ရေးရေးမှုတော်ပီတိုရေရင်စုမှုစူးစမ်းမှုတောင်များကိုထမ်းရွက်သည်1964ခုနှစ်မှ1988ခုနှစ်အတွင်းလမ်းစဉ်ပါတီမှဖွဲ့စည်းပေးထားသောရေချောင်းလူငယ်အဖွဲ့ချုပ်ဥက္ကဋ္ဌနှင့်မြန်မာနိုင်ငံရေကူးအဖွဲ့ချုပ်ဥက္ကဋ္ဌတောင်များကိုလည်းထမ်းဆောင်ခဲ့သည်1988ခုနှစ်မှ1988ခုနှစ်အတွင်းရှိတောင်တိုင်းစစ်ဌာနချုပ် COA ကော်မတီနှင့်တနင်္လာရီရေတပ်စခန်းဌာနချုပ်ဌာနချုပ်မှတာဝန်ကိုထမ်းဆောင်ခဲ့သည်
1982ခုနှစ်တွင်လမ်းစဉ်ပါတီဘိုးကော်မတီဝင်ဖြစ်၎င်းမြေအနောက်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်၎င်းရွေးချယ်ခြင်းကိုခံခဲ့ရပြီးစစ်ဦးစီးမှုဗိုလ်မှူးကြီးရေနှင့်ကောင်ဝေးဦးစီးချုပ်ယုံစီယုံရေးကော်မတီဝင်အဖြစ်ခန့်အပ်တောင်းပေးခြင်းကိုလည်းခံခဲ့ရသည်။1982ခုနှစ်တွင်ပါတီစည်းကမ်းထိန်းသိမ်းရေးကော်မတီဝင်လမ်းစဉ်လူငယ်စီယုံရေးနှင့်ဗိုလ်ကော်မတီဖွဲ့ဝင်အဖြစ်အချိန်ပိုင်းတောင်းများကိုလည်းထမ်းဆောင်ခဲ့ရသည်။ထို့နောက် 1985 တွင်ဒုတိယကောင်ဝေးဦးစီးချုပ်ရေဖြစ်ခန့်အပ်ခြင်းခံခဲ့ရပြီး1986တွင်ပိုချုပ် 1988 စက်တင်ဘာလ18တွင်နဝတအဖွဲ့၌အဖွဲ့ဝင်ဆောင်ရွက်၍စက်တင်ဘာလ20ရက်တွင်စီမံကိန်းနှင့်ဗန္ဓာရေးဝန်ကြီးဌာနစွမ်းဝင်ဝန်ကြီးဌာနအဖြစ်တည်စွမ်းအင်ဝန်ကြီးဌာနဝန်ကြီးဖြစ်၎င်းဆောင်ရွက်၍1990ပြည့်နှစ်တွင်ဒုတိယပိုချုပ်ကြီးအဆင့်သို့တိုးမြင့်ခန့်အပ်ခြင်းကိုလည်းခံခဲ့ရသည်1992ခုနှစ်စက်တင်ဘာလ24ရက်နေ့တွင်ဒုတိယဝန်ကြီးချုပ်အဖြစ်ခန့်အပ်ခံရသည်ဒုတိယဝန်ကြီးချုပ်တင်ထွန်းသည်1930ဒီဇင်ဘာလ28ရက်တွင်ဖွားမြင်၍ရန်ကုန်တက္ကသိုလ်ဦးစားတန်းသိပ္ပံတန်းအထိပညာသင်ကြားခဲ့သည်1950ခုနှစ်တွင်တက်မတော်လေတပ်သို့ဝင်ရောက်၍ပြည်ထောင်နိုင်ငံအင်္ဂလန်ပြည်တွင်လေယာဉ်မောင်းတင်တန်းတက်ရောက်ခဲ့သူဖြစ်သည်၎င်းဆစ်စင်ရေးဘင်းအောင်ဆစ်စင်ရေးများတွင်ပါဝင်ခဲ့ပြီးသူရဲကောင်းမှတ်တမ်းဝင်အဖြစ်ချီးမြှင့်ခြင်းကိုလည်းခံခဲ့ရသည်1986မှ1982ခုနှစ်အထိစုအပ်ဒေသကုလသမဂ္ဂအကဲခတ်အရာရှိဖြစ်၎င်း542စကမ်းမှုဖြစ်၎င်းထမ်းဆောင်ခဲ့သည်တတိယကျင်းရေးပေါ်ပါတီညီလာခံနှင့်စရုတ်ရကျင်းပါတီညီလာခံတွင်ရန်ကုန်တိုင်းမှကိုယ်စားလှယ်အဖြစ်အရွေးခံခဲ့ရသည်1980တွင်စစ်မှုရန်ကောင်တစ်စိတ်ကိုချင်းမြင့်ခံခဲ့ရသည်1988စက်တင်ဘာလ18ရက်နေ့တွင်အာဏာသိမ်းပိုက်ခဲ့သောနဝတအဖွဲ့ချုပ်၌ဗိုလ်ချုပ်အဆင့်ဖြင့်အဖွဲ့ဝင်ဖြစ်ပါဝင်၍စက်တင်ဘာလ20ရက်တွင်ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနနှင့်စောက်လေရေးဝန်ကြီးဌာနတို့တွင်ဝန်ကြီးတော်များထမ်းဆောင်ခဲ့ရသည်1992ခုနှစ်စက်တင်ဘာလ24ရက်နေ့တွင်ဒုတိယဗိုလ်ချုပ်ကြီးအဆင့်ဖြင့်ဒုတိယဝန်ကြီးချုပ်အဖြစ်သို့တာဝန်ပေးရခြင်းကိုခံခဲ့ရသည်ထို့နောက်လက်လက်သွားသောကာဝေးဦးစီးချုပ်၄ကာဝေးဦးစီးချုပ်ရေနှင့်စစ်တိုင်းမှုများနေရာ၌ဗိုလ်ချုပ်ကြီးတန်းရွှေသည်၎င်း၏ယုံကြည်စိတ်ချရသူများနှင့်အစာထိုးခံအပ်ခဲ့တော်သည်တမမုံနေရာများနဲ့စီယုံကျုံမအရေးကြီးတဲ့နေရာများ၌လည်းသူ၏တပည့်အရင်းများကိုသာတာဝန်ပေးခန့်အပ်မှုများကိုချက်ချင်းပြုလုပ်ခဲ့သည်။တဖန်တက်နှစ်ဆက်ဖြတ်ခံရပြီးဝင်းကြီးပေးခံရသည့်ဗိုလ်ချုပ်များကိုနှစ်သိမ့်ကြိုးပမ်းချက်နေဖြင့်1993ခုနှစ်မလတွင်တော်လန်ရေးနေတွင်ဒုတိယဗိုလ်ချုပ်ကြီးအဖြစ်တိုးမြင့်ပေးခဲ့ပြီးနောက်သူကိုယ်တိုင်လည်းထိုနေ့မှပင်ဗိုလ်ချုပ်မှူးကြီးရာထူးကိုတိုးမြင့်ရယူလိုက်လေတော့သည်အတွင်းမှုတစ်နှစ်နှစ်တို့တွင်ထံရွက်ရရှိသောဗိုလ်ချုပ်ခင်ညွန့်နှင့်ဗိုလ်ချုပ်တင်ဦးတို့သည်လည်းဒုတိယဗိုလ်ချုပ်ကြီးများဖြစ်လာကြတော်သည်ဗိုလ်ချုပ်မှူးကြီးတန်းရွှေသည်တနင်္လာလက်လက်ထားခဲ့သောဒုတိယတပ်မတော်ကာဝေးဦးစီးချုပ်နေရာကိုဗိုလ်ချုပ်မောင်အေးအားပေးအပ်လိုက်သည့်အတွက်၎င်းနှင့်အပတ်စဉ်တစ်ခုတည်းဖြစ်ကြသောဒုတိယဗိုလ်ချုပ်ကြီးထွန်းကြည်တို့အုပ်စုကလည်းဗိုလ်ချုပ်မောင်အေးသာတနေ့တက်မတော်အကြီးကြီးဖြစ်လာခဲ့နေသူတို့အတွက်ကလည်းအာမခံချက်နဲ့အခွင့်အရေးများယခုထက်ပိုမိုရှားရှိလိမ့်မည်ဟုမျှော်လင့်၍ဗိုလ်ချုပ်မှူးကြီးဤဆောင်ရွက်မှုများကိုထောက်ခံခဲ့ကြတော်သည်